ဘုရားကလည်းကာထာနဲ့ပဲပြန်ခါတယ်ဒုက္ခိတောဟောတုအယံကုမာရောအယံကုမာရောဒုက္ခိတောဟောတုသူဝံစာယကအဲဒီကယုကောဟောတုအယံကုမာရော ဒုဝံစာယကသုခိတောဘဝဟိအာရာတိတာလောကဟိတာယဒိဋ္ဌတာမြတ်စွာဘုရားကအဖြစ်ကဂါထာ၃ပိုက်ရွတ်အဲဒီတော့အဲဒီဂါထာရဲ့သတုဋ္ဌပိုက်ကိုဖြည့်တော့အနေနဲ့အာလောကဘလူကြီးကဒီကလေးကိုစားဖို့နေနေသားသာမိဘကသားကလေးကို ဘာမမမသိတဲ့အချိန်မှာဗုဒ္ဓတရဏဂုံဓမ္မတရဏဂုံသံဃတရဏဂုံတိအောင်ပြုလုပ်သလိုအယံကုမာရောတရဏမှုပေတိဗုဒ္ဓံဟောဒီလိုသတုဋ္ဌဂါထာဘိုက်ကိုအာလောကဘလူကအာလောကမင်းသားကလေးရဲ့အတွက်တရဏဂုံခံသောစာဘိုက်ထည့်ပေးတယ် ဒီကယုကောဟောတုအယံကုမာရောဒါမြတ်စွာဘုရားစကားအယံကုမာရောဤအာလောကမင်းသားကလေးသည်ဒီကယုကိုရှိသောအသက်ရှိသည်ဟောတုဖြစ်ပါစေသည်ယက္ခအာလောကနာမမည်ဒုဒယကဘလူတုဝံစာအသင်ဘလူလည်းပဲ ဒုက္ခိတောကိုစိတ်နှပြချမ်းသာသည်ဘဝဟိဖြစ်ပါစေတည်းဒုံမေသင်တို့နှစ်ဦးသာတို့သည်အပြာဒိတာအနာကိစ္စညကုန်လျက်လောကဟိတာယလောကဟိအစီအပွားအလုံးကတိဋ္ဌထာမာမခန့်ကြီးတိကြပါကုန်စေဆရာကသုံးပတ်ဆုဆောင်သုံးပတ် သတုဋ္ဌအပိုက်ကြတော့အာလောကဘလူကြီးကအယံကုမာရောတရဏမှုပေတိဗုဒ္ဓံအယံကုမာရောတပည့်တော်လက်ထက်ကရှိတဲ့ဤအာလောကမင်းသားကလေးသည်ဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုယ်ွယ်လေးလျောင်ပုံအောင်ရာဟုရွေးဥပေတိရှိကသိမှတ်ပါသည်ဖျားဟောဗုဒ္ဓတရဏကိုဒီသူ့လက်ထက်ကရှိတဲ့ အလောကမင်းသားကြီးအတွက်ကိုစားသူကခံပြီးမြတ်စွာဘုရားကတဲသူတို့ဒီကြတော့ဆရာတပည့်ဟုတ်လားအချီအချကိုက်ဗုဒ္ဓတရဏဂုံခံပြီးဓမ္မတရဏဂုံခံနိုင်အောင်မြတ်စွာဘုရားကဒုတိယတစ်ချော့ပြန်လာဒီကယုကောဟောတုအယံကုမာရောတုဝံစာယကသုခိတောဘဝဟိအပြာတိတာလောကဟိတာယတိဋ္ဌတာ အာလောကဘလူကြီးကအယံကုမာရောတရဏမှုပေတိဖြစ်နိုင်အောင်လို့ဒီကယုကောဟောတုအယံကုမာရောသူဝံစာယကသုခိတောဘဝဟိအပြာတိတံလောကဟိတာယတိဋ္ဌတာဘုရားကရက်လိုက်အာလောကဘလူကြီးကအယံကုမာရောတရဏမှုပေတိသံဃံဟောဒီလိုသတုဋ္ဌပိုက်ကိုဘလူကဖြစ် အယံကုမာရောဤအာလောကမင်းသားလေးသည်သံဃံအရိယာရှိဖို့သံဃာတော်ကိုတရဏံကိုယ်ွယ်လေးလျောင်ပုံအောင်ရဟုရွေးဥပေတိရှိကသိမှတ်ပါသည်ဖျားဆိုတော့ကလေးဘာမှမသိခင်တကယ်သူကကလေးရဲ့အတွက်တရဏဂုံခံပေးတယ်ဒီလိုခံပေးလို့တရဏဂုံဒီကလေးတည်ပလားမတည်ဘူးတို့တော်ကြီးဒီလိုခံပေးတာအချင်းနေတာအချင်းနေလည်းမဟုတ် ဘယ်လိုအကျိုးရအကျင့်အခါနဲ့ကလေးကဖျားတရားတန်တာသိပြီးတော့လာတဲ့အခါမင်းလေဘာမှတ်ကလေးဟောမင်းငယ်ငယ်လေးငယ်ငယ်လေးမင်းဘာမှမသိခင်ကတည်းကမင်းမိမင်းဖတ်ဟေးမင်းရဲ့အာလောကဘလူကြီးကမင်းအတွက်လေဟောဖျားကရှေ့ကားသာသုံးပတ်ရွတ်တော့မင်းအာလောကဘလူကြီးကမင်းအတွက်အယံကုမာရောတရဏမှုပေတိဗုဒ္ဓံ
Ayam Kumaro Tarana Mubi Di Dhamma Ayam Kumaro Tarana Mubi Di Sangha Me and the Buddha Tarana Gung Dhamma Tarana Gung Dhamma Tarana Gung Sakti Khan Yutare And the Me Nene Mamane Tarana Gung Dide Upada Gali Diyao Andilu Sui Miam Yu Miaga Yo Lai De Achinjara Hula Hadami Yoro Tarana Gung Kamida Bo Hukde Any achieve my degree at the Renegong Dwayo. A good of belief, my mamma may be there, Jane, the Renegong, D. De Lumasura. No, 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 be there, Jane, my Renegong, D. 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 Iman ikaligo wote dawa ji omwe ja bida gala puna dapang ma mewa ngapaya adalin dita bija gong so bida. Minjin ni le te piyama alawaka minali te. Dito di alawaka minali di minjin bu lehma balu le. Balu lehma piya le. Piya lehma dapang minjin lu le do. A sentient Kubyang Yoshilo, Hataka Hata do Hatam Gesadi, Hatago, Solo Lia Gabu, Kaji, Bubido, Hatado, Menino Lema, Hatam, Alawaga Baluia Leto, Hatado, Alawaga Balu Lema, Hatam Paya Leto, Hatado Paya the King Leto Ma, Hatam the Pamminino Leto. Gisati yavda yi iti toja, loto minari hata ko hata kami yi. Kamero mero duye anwega sinte lade, alawa ka sure amyye, hata ka sure, bhyukpa amyye namyye sabiro, ti minari ligo eri achinga saye, hata ka alawa ka lu tunne, minari ligo chi biro, wamya wanda, Minjin de yo, Ludi, Nepianduado. Lay the Mariga. Dorega, Yatone Luga. Bo, Uachin, no, King Benele. Kumara Minagaligo, a di da da da. A long any though, young Yako, Alawaga, Belugiga, na ate a lumashi gula. A chino Beneleha. Alawaka Belugia, Minali, Ling, eh, look, Massage, and look, a little machine of Jana, la, look, good. Ma Bayata, Majaljan, eh? Kiman Bagawata, Kadam, Payakurom Yaji. Picking of you, I be, hey. Oh, that too, come, you be like that. Dakar, the Daga, woke up, she there. Alawaka, young menine. Alawibima di oko jeje daru gongi daniya pongwa da bede piyana sungan jen yao do alawaka bluwa piyaya tabi ha lak yuza mwa mu lantawa yao lanko bido ma piyaya tabi kap bido ตุ่ญองเป็นตุ๊ญาณเนี่ยพระโกรธเนี่ยอาลวีจีสงฆ์กันลูกสงฆ์กิจตะปีเนี่ยตะปิญญีตะปิญญีเฉยๆมาขึ้นตาอัตตะพุทธะตนะธรรมบะลินบอมาไถนี่รอหมู่ลูกมิ้นเนี่ยตะกว่าอาลวีจีดูจีตาดูสู่เว้ย กถาบันติเอวันดารุนันยะคังธรรมยิฏฐาบันติพุทธโจจีญาตอมยะสาพะยาเอวันดารุนันโตเป็นละจันตํสะโตยะคังปะลูจีโกกถังเบปงเบปังเบนีลัมเพ็งธรรมยิฏฐายินจีอองสุมาโรมูจะบาตะเลพะยาลุชินโตพะยาเบปงเวปังเบนีลัมเนตะลอกจันเน Baloo
ပြီးခဲ့တဲ့အကြောင်းအရာတွေအကုန်ပြန်ဟောတယ်အာလဝကသုတ္တံတစ်ခုလုံးအကုန်ပြန်ဟောတယ်အဲ့ဒီပြန်ပြီးတော့ဟောပြန်တော့လည်းပဲကထာပရိယောသာနေအာလဝကသုတ္တံကိုတဖန်မြတ်စွာဘုရားဟောကြာ၍အဆုံး၌လဲသတုရာတိတိပါဏသာဟာသာနံ ရှစ်သုံးလေးတောင်သောအာလဝီပြည်သူပြည်သားသတ္တဝါများတို့အားဓမ္မပိသမယောသစ္စာလေးပါးတရားသိမြင်ကြွတန်းဝင်ခြင်းသည်အဟောသည့်ဖြစ်ခဲ့လေပြီအခုအာလဝီမြို့တကားဝမှာမင်းနဲ့တကားသောအာလဝီပြည်သူပြည်သားများရဲ့မင်းလျောက်ချက်အရအာလဝကသုတ္တံကိုတဖန်ပြန်ပြီးဟောပြန်တော့ အဲ့ဒီအဆုံးမှာအာလဝီကြီးကမင်းနဲ့တကွရှစ်သုံးလေးတောင်သောသရဝတွေဓမ္မပိသမယသစ္စာလေးပါးတရားသိမြင်ကြွတန်းဝန်ကြတယ်ပြီပြီညစွာဘုရားမူလရည်ရွယ်ချက်အောင်မြင်ဒါဝိထိပြန်ကြွဒီမင်းသားကလေးအာလဝကကိုအဲ့ဒီဘုရားသုတ်ပင်ကြရအာလဝီမင်းကြီးနဲ့တကွတိုင်းသူကြီးသား လူအများတို့လည်းပဲဘလူကြီးအပေါ်မှာသောတာပန်ဖြစ်သွားတော့ကြီးညိုကြသူတို့ရဲ့အာလဝီကြီးမှာနှစ်ကိုယ်ကဝတ်တော်နတ်မင်းကြီးအတွက်နှစ်ကိုယ်တစ်ခုရှိအဲ့ဒီနှစ်ကိုယ်နှစ်ရှင်ရဲ့အနီးမှာအာလဝကနှစ်ရှင်ဆောက်ပေးပြီးတော့အဲ့ဒါအမြဲမပြတ်ဗလိနတ်သာပူဇော်ကြတယ်အာလဝကဘလူကြီးကိုအာလဝကဘလူကြီးကလည်းပဲ သူတို့ရဲ့အပူဆုံးငါခံရတယ်ဆိုပြီးတော့သူတို့နေပေမှာအန္တရာယ်မရောက်အောင်စောင့်ရှောက်ကာကွယ်တဲ့ဟုတ်လားဟိုအင်္ဂုတ္တရကထာမှာဒါသီတိချာချာသူဟာဆိုလျက်ရှိအာလဝကမင်းသားကြီးကြည့်ကြလို့မင်းသားကြီးအသက် 12နှစ်အရွယ်ရောက်တော့တုံးဘဂဝန္တံမိသားရာဇီဝီတံဇီဝီတံအသက်ကိုလည်းပြန်ခဲ့ပြီအရှင်သားလေးသိပြီဘလူးလက်ထဲရောက်ပြီညစွာဘုရားအမိပြုအရှင်သားအသက်ကလေးပြန်ရဒီတော့ဘာမှစိတ်ကူးမလွယ်နဲ့ခမဲတော်ရဲ့အရရာခိနဲ့စည်းစိမ်မလို့ခြင်းနဲ့ဘယ်နဲ့ ကိစ္စသွားတော်မူပါဘဂဝန္တံကြီးဝါမြတ်စွာဘုရားကိုယ်စားစင်၎င်းဘိက္ခုသံဃိသာယံသံဃာကိုတော်၎င်းပယိရူပတ္တုစီကပ္ပါလောပယိရူပါတ္တုစီကပ္ပါလောအရှင်သာစိတ်ကူးမလွယ်နဲ့အရှင်သာရဲ့အသက်ဘုရားအသက်ပဲရှိတယ်ဒီတော့အရှင်သာကြွတော်မူမြတ်စွာဘုရားနဲ့ယဟန်သံဃာကိုယ်စားအရှင်သာစီကပ်မိတွယ်နေတော်မူ ဆိုပြီးတော့အလုံးစုံအဲဒီမြေဆွေဆွေမျိုးတွေကဒီကလေးလေးကိုဖျားထံပို့ဣတိဤသို့ဆိုရေဝိသေသုံးဖျားထံသို့ပို့တာကြကုန်သောဘီထိုအာလဝကမင်းသားလည်းပဲဟတ္တကလဝကမင်းသားလို့ခေါ်တယ်ဘဂဝန္တင်းသားမြတ်စွာဘုရားကိုလည်းကော ဘိက္ခုသံဃိသာယဟံသံဃာကိုလည်းကောင်းပိရိရူပသမနောယုသိစွာသီကတိဖြစ်၍ယုသိစွာသီကဆိုတဲ့အထက်မှာယံသင်္ကန္နာနေတာလေးတင်မဟုတ်ဘူးယံသင်္ကန္နာမှာနေပြီးတော့သီလသရင်စောက်တည်တယ်တရားနာတယ်ကမ္မထံဘာဝနာအလုပ်အားထုတ်တယ်အဲ့ဒါတွေပိရိရူပသမနော ယောသိသာသီကတိဖြစ်၍ဆိုတဲ့စကားထဲမှာဒီအသေးပဲဒီအကုန်ပါအဲ့ဒီလိုအာထုတော်ဘာဖြစ်တော့နတ်စီရတေဝမကြမြင့်မိပင်လည်းအနာဂါမိဖလေအနာဂါမိဖို့၌ပဋိဋ္ဌာယပဋိဋ္ဌာသိကြည်လေပြီမကြခင်ပဲရက်လာနှစ်မကြခင်အနာဂံအရိယာဖြစ်ကြော အနာဂါမိဖေနာဂါမိဖို့၌ပဋိဌာယတည်ကြည်သည်ရှိသောသဗ္ဗံအလုံးစုံသောဗုဒ္ဓဝသနာဖယစကားပိဋကတ်တော်ကိုဥက္ကဟိတဝဥက္ကဟိသိပင်ယူခဲ့ပြီဖယစကားတော်သည်ပါဠိတော်သည်သူသိအနာဂံဖြစ်ပြီဥက္ကဟိတဝသိယူကြည်တော်ပင်စ
อุปาทกะตะตะบริวารอุปาทกะตะดินติบังงายาอัจฉังอยังสีติอโหติผิดแก่เลยดูเยอะผิดก็นอกไปอถะถาก็ตาตะใบเท้เนี่ยพอป่ะเอ้อยวยชอบล่ะเนาะกะลีนี่จี้ล่ะเนาะมิญญินนี่ก็ทีโลไตตนติรอพญาท่านปุ๊อะนี่กะลีก็เลยไปหาตะกาละวะกะ ကလေးကလည်းပဲသတင်းတွေလေးအမိခံပြီးတော့ဖရာနဲ့ယဟန်သံဃာကိုရှိကဝကြည့်ဝငယ်ပြုဥပုသ္တရင်စပ်ပြီးတရားနာတရားအလုံးအားထုတ်လို့မကြာမီမှာပင်အနာဂါမီဖို့ရောက်အနာဂံအရိယာလေးဖြစ်အဲအရိယာဖြစ်ပြီးတကားလားပိဋကတော်များတင်းလို့သင်းလို့သူလည်းပဲ တိပိတကဒရဗေစိတ်တတတိလိုပဲအဲဒီလိုပိတကတော်သင်ပြီးတဲ့နောက်သူ့မှာအချမ်းအယံဥပါဒကတတင်းတွေပေါင်း900အချမ်းအယံနဲ့လှိလီကျဆဟိုရက်ဒီရက်သွားတာမဟုတ်ဘူးနော်ဖျားစီသွားလိုက်အဲသူရဲ့အင်ကြမ်းလိုက်ဒါတော့ပဲနေဒါသူရဲ့ဥပါဒက900အချမ်းအယံနဲ့ အဲ့ဒီသူရဲ့ဥပါဒကအချမ်းအယံ900ဟာအင်မတန်တည်ငြိမ်ဆုံးဟိုးတစ်ချိန်ကြတော့သူ့ကိုမြတ်စွာဘုရားကဟောဒီလိုဤတက်ပြရတစ်ချိန်သူ့မေးဟာကကတင့်ပရိသတ်ကတည်ပြီးတော့သိအလိုကိုပေါ့လိုက်ပါဘာဖြစ်လို့တပြည့်တော်တဲ့ ဒီပိဋကတဲ့ကဒါနကိုအလိုရှိတဲ့ပုဂ္ဂိုလ်ကြတော့ပိကံစွန့်ကြခြင်းဖြင့်ချင်းရောက်ဒီပိဋကတဲ့မှာတချို့ကလည်းပဲချစ်ပွေစကားပြောမှကြိုက်တာဗျာအဲဒီလိုပိဋကကြတော့သူ့အကြိုက်ကြည့်ပြီးတော့ချစ်ပွေစကားပြောပြီးတပြီးတော့ချင်းရောက်တချို့ကတော့လည်းသူ့အကျိုးရှိအောင်လုပ်ပေးမှကြိုက်တဲ့ပုဂ္ဂိုလ်ကြတော့လည်းအကျိုးရှိအောင်လုပ်ပေးမှုဆိုတဲ့အထသရိယာတချို့ကတော့လည်းပဲ ကိုတူထားပြီးတော့အတူသွားအတူစားအတူနေမှကြိုက်တယ်ဒီတိပြမပိကျင်ပြီးပြင်ပေးဟုတ်လားတို့ရှင်သားနဲ့တို့အတူစားရမှာဆိုတဲ့လူမျိုးကရှိသေးဗျအဲအဲ့ဒီပုဂ္ဂိုလ်ကြတော့လည်းပဲသမာနတ္တတာကိုတူထားပြီးကျင့်ခြင်းဆိုတဲ့ဒီတရားလေးပါးနဲ့တပြည့်တော့ချင်းမြောက်ပါတယ်ဗျာချင်းမြောက်လို့တပြည့်တော့ပိဋကတ်ဒီတပြည့်တော့စိတ်အကြိုက်အတိုင်းကဲသွားကြလို့ဘုရားဖူးကြလို့တဏှီတဲ့ တရားနာကြသူတဏှီတဲ့အာလောဩဇာညုံတာဟာသင်္ခါရဝတ္ထုလေးပါးဖြင့်ချင်းမြောက်လို့ပါဆိုတာမြတ်စွာဘုရားကလည်းသူလျှောက်ဘုရားကလည်းသူ့အကြောင်းသိဒါကြောင့်တချိန်မှာကိုရောမြတ်ရဲ့သာဝကသာဝိကာဒီကိုဣတတဲ့ဘွဲ့သူချီးကျူးတဲ့ဘွဲ့သာဝတိကြီးစေတဝန်ကြောင့်မှဆင်နွှဲတော့မြတ်စွာဘုရားကဟောဒီဟတ္ထကအာလောဝက ပန္တိတက်လိုက်တဲ့အခါကျတော့ဟတ္ထကလောကခေါ်တဲ့သတင်းတွေကိုဘဂဝါစာဖုံးတော်ချုပ်ပါရှိတော်မူတဲ့မြတ်စွာဘုရားကလည်းပဲနန္တုဟတ္ထကလောကသတင်းတွေကိုဣတတက်ကိနိတိပိအတ္တထားခဲ့ဟုံးဣတရကံဘိက္ခုမမသာဝကနာဥပါဒကနာသတုဟိသင်္ဃဟာဝတ္ထုဟိပရိသံသင်္ဃနန္တနာ ယတိတံစေဟတကောယတိတံဟတကောအာလဝကောတိဘိက္ခဝေယံသောမြတ်ဟောချက်သားတို့ယတိတံယောအယံဟတကောအာလဝကောအကျင်ဟတကလဝကတတိသေးတိအဋ္ဌိရှိပရိသံပရိသတ်ကိုသတုဟိသင်္ဃဝတ္ထုဟိဒါနပိယဝါစာအတ္တသရိယသမာနတ္တတာလေးပြာသောသင်္ဃဝတ္ထုတို့ဖြင့် သင်္ဃနန္တံသံသံညိုချင်းမြောက်ကြကုန်သောမမသာဝကနံဥပါဒကနံငါဖျားဤတပိသသာဝကဥပါဒကတို့အနေဟေတံဧသောဟတကောအာလဝကောဤဟတကံလဝကတတင်းသေးသည်အကံအကောအသာဆုံးအမြတ်ဆုံးပါသည်လို့ပရိသတ်ကိုသင်္ဃလေးပါးဖြင့်ချင်းမြောက်တဲ့နေရာအသာဆုံးအမြတ်ဆုံးဆိုတဲ့ ဣတတက်ဘွယ်သူဣတိဤသို့ဣတတက်ဤဣတတက်ယာတု၌
ไม่ดีดีญูญญาไม่สู่รอมุแก่เลยดิโลอีดุอาลวะกะตุฏฐังโสมะเสกุญญะอาลวะกะตุฏฐังอีดุลินอาลวะกะตุฏฐังเตียดอญะญาณายะจินธรรมตวนะก้าวมุกุโตกังสีรณะตารณะกุมปีละสัตติยะจินปีละเมยก้าวมุกุโตกังสีรณะ นิสสิณนิสสิณนิพพานวจียินฤตกุมญะปัตติอตุณีทั้งจะระดายกาตายิกามะอปองโลสุปองญะฤมหาโลกสีนารันติเสรีโรญะเนระกว่าธรรมายุงอตุณกิงสันโนมุจะโนอุทธิตายุบวามัสสาพะยะโตอปวยจีตะเป็นสิญญ์จิ้นปะฤบุทธะปะมุขะตังกะทานะอลุฑุ สีบูโจโกอาโทยะโตกามุกุโตกังสิรณะอีโตปองอะเมียญญะโตกามุกุโตกังอะยะยะโตยังพะยะปิสิกะพุทธะอริยะตุญญะโตเมมောက်ปิอะโตตันติละขณะอิสุติระตะอะนิมิตตะปิสุปะทันสิโตอะติงคะตะตะนิพพานปรมัตโตมะเปมะปัญจังตะลวยกุโตอะจิมปะติปะลิญญะโตอะติญญัง ยีตัมปันทวาตောက်ดายินสิโตมัญญันลียัตตุภิอรหัตตโพบะโดตะถุยญะหมောက်ปิยาติโกဖြစ်ပါစေကုန်တည်းနိဗ္ဗာန်မောရဟတ္တဖို့ပေါင်းမျက်မှောက်ပြုရသောထိုနောက်ဆုံးပစ္စည်းမဘဝဝေယန္တာတို့ရဲ့သရိမကသုတိစိတ်ဤနောက်ကာလ၌ တဇုံတခုသောဘဝတဇုံတခုသောယောနိတဇုံတခုသောဂတိတဇုံတခုသောဝိညာဏတိတိတဇုံတခုသောသတ္တဝါသတဇုံတခုသောသတ္တနိကာယမာမာယုတ်နာနှစ်ဖြာခန္ဓာ၅ပါးဒုက္ခသစ္စာဝမိဇာတရားတို့တဖန်အတိမဖြစ်ခြင်းတည်းဟုသောအနုပါဒနိရောဓအဘဝတ္တလို့လဲခေါ်တယ်အဘဝတ္တအနုပါဒနိရောဓ อนุปาทาปริณิพพังโกสีสัญญะบาสิกงกะรีอนุปาทาปริณิพพังโกสีสัญญะทะภิญกัมมะวะจิเนตะวะวิปากะวะเตหุโตวะทุกขะคะเตตันตยามีดอกมีบงีอปิไตญญะยะบาสิกงกะรี ကိုဇာတက္ကရေ1334ခုသာသနာတော်2514ခုနှစ်နတ်တော်လဇန်33ရက်နေ့ညမန္တလေးမြို့ဟေမမာလာမြတ်ပါရဒါယကဒါယိကာမကြီးငယ်တစုတို့ဤရက်ွက်အတွင်း ဓမ္မယုံကြီး၅ခုတို့၌တိထပူဇော်အပ်သောဥဒိဋ္ဌကစေတီတော်များ24ကျင်းမြောက်ဖျားပွဲ24ကျင်းမြောက်စေတံအလှူပွဲ24ကျင်းမြောက်မြတ်တပိတ်ရွေးချယ်ကတ်လှူပွဲ 24ညသံဃာဒါနအစုပွဲ၌ဟောကြားအပ်သောဟထကသုတ်တံဘုံကျုံဒီနေ့တော့ဟထကအာလဝကအနာဂံအရိယာပုဂ္ဂိုလ်ရဲ့ဆံရသုတ်တံကိုတော့ မကုံရင်တော့မထတော့ဘူးပေါ့လေ။နှုတ်မကျွေးကြည့်တဲ့တင်းတင်းတွေပါ။လိုက်ပြီးတော့သာသနာချိန်ဝင်ကြီးတွေမှာဥပါဒကာဘက်ကချိန်ဝင်ကြီးစေတသထင်းနဲ့ဟထကအာလဝကသထင်းတွေဆိုပြီးတော့အဲ့ဒီချိန်ဝင်ကြီးနှစ်ဖက်
Gani Samadhi Baka Chengunyi Pyate Hataka Alawaka Tatindaya Sanya Dune Sayu Jinyu Deya Masaya Lodang Lido Duibale Edi Lido Kuro Gong Me Hobu Sinda Tava Dhamma Obe Nama Labi Jo Dungyan Nijaro Kung Yung Zeshi Edi Liye Maya Chau Ye Sura Di Nama Be Dhan Biro Bumbang Dhan No Shui Chi Do Do Deyok Dhan No Edi Deya Libo E Ma Amyuta Mimya Bet Sanya Tadana Chimunyi Napeku Hobu Sisen Taba Edo Kaniga Amyuta Upadakari Beka Tamadi Chimunyi Tete Hataka Alawakaya Sanya Deyago Dokdan Lido Salongani Hobu Senda Taba De Ataka Niba Engoto Bali Doma Batama Hatagato Dudia Hatagato Dotan Nakula Deya Ugo Ashin Ananda Ruva Sabide Ekandamian Bagawa Alawiyan Viharati Ekalawi Siti Ye The Chinga de Piyakuro Miyaji Alawi Jigo Amigo Saragam Juye Egalawa Siti Yad Khosu Yade Yongda Jima Dadendo Netai No Muze Pshibade Enilu Dadendo Netai No Muze Akama Dhamma Dabha Dhamma Yongji Ye Adun Piyakuro Miyaka Deyana de Tengha Dori Go Baho Lai Dale Vandayi Bhikkhave Isari Yehi Abu Dehi Dhammehi Tamanagadam Hatakam Alawakam Dharita Bhikkhave Yanomya Ochetvado Vandayi Kuna Bhagongo Isari yehi lepche diwe anchi daikongo Abu dehi mapche sabu atu chekongo Dhammehi deyado ne Hataka alawaka dadendego Samanga gadam jidongo duhuye Dharita penche tado matla thaja gongo Yes, Apiyadi. Chimyo Tende Boku Solushi. Bama Hataka Alawakai Ne Sanya Azubwe Babwe Shilu Mahu. Hataka Alawaka Hataka Alawaka Kore. The Dinde Ye Jizu Kongi Wu Priya Kurenga Jina Lunlu Aya Lunlu Nipping Lunlu Jinyo Lulu Hori Dokdan Hova Yahanu de Hataka Lawaka Dadende Go Tinche Dalu Nene Mamaja Ne Kunabado Am Obwe Dune Dizong Ne Duro Gondi Yahuji Majari Gandamihi Dadahi Kunababadi Le Sura Tando Bhikkhave Hataka Alawaka Bhikkhave Yanomya Ochetaru Hataka Alawaka Hataka Alawaka Dadindedi Tando Yarana Tundam Ganga I Ajuho Nini Gaga Pshetiwe Maya Aung Yongji De Tadatya Nini Gizombe I Odaka An over Pumdabane. Vila wa Bhikkhave Hataka Alawaka. Bhikkhave Yanomya Ochetaru Hataka Alawaka. Hataka Alawaka Dadindedi. Vila wa Ngaba.
ate. Shiba. Two ate ma. Seba do di la di hu do. Adi di la ne bi zong du li che ba be yi. Anagam ariya che do. Maba di la de maho gu de. Oran ba liya dan yo de maba. Besha pshantau di che do. Seba di la go amye dan sao te me de. Hiri ma bhikkhave hatako alavako. Bhikkhave yanomya uchitaro hatako alavako. Hataka alavaka tatindedi. Hiri ma makamu ma. Sesho yun shya jim hiri diyanin lipjitong babi yi. Oda ka kumjitu daba. Udabi bhikkhave hatako alavako bhikkhave yanomya uchitaro. Hatako alavako hataka alavaka tatindedi. Udabi makau muma lanjim sura udabha deyane lipjitong babi yi. Makau muma shete, makau muma lanne. Sude hiri ne udaba atugo tadi biu biro maya. Magamu ma shedaga belule, magamu ma lanaga belule. Ubama adi nyan shide yao jadea. Edushi ma tange de ku, tando de ku, beso vado. Edi tando tange de ku go, anye eje de linti tabiro. Among Kanzamba, Titan, no so, Kanyma, yo. Pamilo, no, Mamma, yes, oh, you know, Daga, damn you. Oh, Dibia, Langaji, the cook, me, yeah, poke. Poke, Peter, Toya, Jago, a kind Kanzam. Goyen, Ditanaji, me, yeah, Goyen Kanzama, Makaymo, Mau. Pabulu, Otoa Kanyin, Lama Bo, Buma Chiao De, Adilu, Yo, Enda Lube, Di Magamu Dusi Yaiko, Hiri Sude De Yaga, Anyi Aji Linti Ni De Tangeji Go, Makanyin the Lu Sesu, Yun Shan. Any Magamu Dusi I go, Tandu again, me ye ye jigum. Chowdu, Magain Wanderu. And Magamu ma chowde so that Tandu again, me ye ye ji, Magain Wanderu. Magamu Dusi I ye, sing ye de a jugo, me ye ye gedo, me and Bido, Maguwa. Dago, Oda Bad, call. A good deed looked at my horde. Deya deya logi yo logo deya yo na bazo ho ba de de logi logo dara ayo ayo dada aya logi logo dara deya tila aya logi logo dara tila deya hiri aya logi logo dara hiri deya udaba aya logi logo dara udaba deya lo legu shiba. Bhautu do bhikkhave hatako alavako. Bhikkhave yanomya uchitaro. Hatako alavako hataka alavaka tatindedi. Bhautu do loki lokutiya. Napchado bhautu tanele piwa. Kunglung babi. Loki yo lokutiya yo. Sue dung bahu tu dane bidong ne bogore. Saga wa bhikkhave hatako alavako bhikkhave yanomya uchitaro. Hatako alavako hataka alavaka tatindedi. Saga wa ye. Sunje lu dangjin ne le bidong ne bogore bhabe yi. Daga chaku miyako. Binyawa bhikkhave hatako alavako
ဘေကဝေယံတို့မြတ်အိုချစ်သားတို့ဟတကောအာလောကောဟတကံလောကသတင်းသေးသည်ပညာဝါလောကီလောကုတ္တရာပညာနှမျိုးနဲ့လည်းပြည့်စုံသူဖြစ်ပါပေ၏။ဣမေဟိကောဘေကဝေတတ္တာဟိအစ္စရိယေဟိအဘုဒေဟိဓမ္မေဟိသမန္နာကတံဟတကံအာလောကံဓာရီတာ ဘေကဝေယံတို့မြတ်အိုချစ်သားတို့ဟတကံအာလောကံငါဖျားဤဣဒတ္တဘွဲ့ဒုယပရိသတ်၄ပါးကိုမိမိရဲ့ပရိသတ်ကိုသင်္ဟဝတ္ထုဖြင့်ချင်းမြောက်တဲ့နေရာအသာဆုံးအမြတ်ဆုံးလို့ဣဒတ္တဘွဲ့ဒုယလေဟတကံလောကသတင်းတဲ့ကို ဣမေဟိတတ္တာဟိအစ္စရိယေဟိအဘုဒေဟိဓမ္မေဟိဣခွန်နပါသောအံ့ဩပွဲမဖြစ်စဘူးအထူးဖြစ်သောတရားတို့နှင့်သမန္နာကတံပြည့်စုံသောသူဟူ၍ဓာရိထဘင်ချစ်သားတို့မှတ်သားကြကုန်လောလို့အဲ့ဒီမှတ်သားကြကုန်လောလို့ပြီးတော့ဘုရားကိုယ်တော်မြတ်ကြီး ဓမ္မတနပလင်မောကဆင်းပြီးတော့ကြောင်းတော်ကြွတယ်အဲ့ဒီတရားအဲ့ဒီပွဲမှာဒါပဲဟတကလောကသတင်းရဲ့ဂုံကျေးဇူးခုနှစ်ပါးဟောပြီးတော့ကြောင်းတော်တဲ့ပြောင်းဝင်သွားပြီဖျားကိုယ်တိုင်ချိန်မှယူရတဲ့တကတယောက်ပဲရဟန်းတော်တွေကချိန်မှပြီးတော့ကြံရဲ့ အဲ့ဒီအခြေကရဟန်းတော်တစ်ပါးကနောက်တနေ့ရောက်တဲ့အခါနတ်နဲ့စိုးစောသင်္ကန်းကိုပြင်းဖို့ဝတ်တပိတ်ကယူတပိတ်သင်္ကန်းယူဆောင်ပြီးတဲ့ကာလအာလဝိနန်းတော်ရဲ့အတွက်မှာဟတကလောကသတင်းသေးဆိုတာကသာသနာကခေါ်ထားတဲ့နာမည်အမှန်ကသူသည်မင်းသား သူခမဲတော်ကြီးကအာလဝိကြီးနန်းတော်ရဲ့အတွက်မှာသားတော်သူတော်ကောင်းသားတော်တယောက်အနေနဲ့ကြီးစွာသောစံအိမ်ဖြစ်ထားပါအဲ့ဒီဟာတကလောကသတင်းတွေရဲ့နေအိမ်လို့ကြွရောက်ခင်းတာအတော်နေရာ၌ထိုင်နေပါတယ်အဲ့ဒါကိုပါဠိတော်ကြတော့ အထာကိုအညာတရောဘိက္ခုပုပ္ပန္နတမယနိဝသတ္တဝပတ္တစီဝရမာဒာယယေနဟတကသအာလောကသနိဝေသနံတေနုပသင်္ဂမိဥပသင်္ဂမိတဝပညတ်တေအာသနေနိတိတိကိုတော်တပညာနဲ့မှာကြည့်ထားပါအထကလောကမင်းသားသတင်းတဲ့သူတော်ကောင်းရဲ့စံအိမ်တော်ကသွားပြီးတော့ အဲ့ဒီမှာအမြဲတမ်းကြွလာတဲ့သင်္ဃာတော်များနေတရားထိုင်းတရားခင်းပြီးတော့ထားအဲ့ဒီအခင်းမှာကြွထိုင်းအဲ့ဒီလိုကြွထိုင်းတဲ့အခါကြတော့အသာခေါဟတကောအာလဝကောယေနဘဂဝါယေနသောဘိက္ခုတေနုပသင်္ဂမိဥပသင်္ဂမိတဝါတံဘိခုံအပိဝါတေတဝါဧကမန္တံနိတိတိအဲ့ဒီအရှင်မြတ်ထိုင်းပြီးတော့ ဟတကလောကသတင်းတွေမင်းသားဟာတဲ့အရှင်မြတ်ရှိရာလာရောက်ယူသိမြတ်လို့ရှိခိုးပြီးအပြစ်လွတ်တဲ့နေရာကထိုင်းနေပါပြီအဲ့ဒီလိုထိုင်းနေလို့နေထားကြလဲရှိရောအဲ့ဒီအရှင်မြတ်ကဝမ်းမြောက်လွန်းလို့သူကြားခဲ့တဲ့ဖရာချီးမွမ်းတဲ့ အချက်တွေကိုဟတကလောကသတင်းတွေကပြန်ပြီးတော့အမိန့်ရှိတွန်ခေါ်အာဟုသောတတ္တဟိဓမ္မေတတ္တဟိအစ္စရိယေဟိအဘုဒေဟိဓမ္မေဟိသမန္နာကတောဘဂဝတာပြာကတောအာဟုသောဒါယကတွန်ခေါ်သင့်ကို ဘဂဝါတာမြတ်စွာဘုရားကိုယ်တော်မြတ်က
Badai kona bagono isari yehi. Anchi dai kono abu dehi. Mapje zabu atuje kono. Dami jizu do nen. Tamanaga do jizong no duhu ye. Jaga do. Chimwan zaga hoja alibi. Taga. Taga gu miaswa piyaga. Kona bado jizu de yane. อ้อโอ้บ่จีตุเตียดีเนี่ยปี่สงเด้ลูกพญาชี้ม้วนตะกามณีกาฮ้อเด้ตะกาเยกัตตมีรีตัตตะหิคุณปะปาดีเลลูกสู่รอตันโตภิกขุวิหัตตะโกอาลวะโกเฉตะตุหัตตะกาลวะกะตะเด็นเด้ดีโลกีโลกุฏิยะตะดานะปะเนี่ยเลปี่สงอิ ติละวะเบกขเวหัตตะโกอาลวะโกจิตตะตุหัตตะกะละวะกะตะเด็นเตติโลกีโลกุตติยะติละเนปิสงเนปุคคโลภิเปอิหิริมาเบกขเวหัตตะโกอาลวะโกจิตตะตุหัตตะกะละวะกะตะเด็นเตติโลกีโลกุตตระมะก้าวหมู่มะเสร็จฉินสู่เดหิริติยะเนละปิสงเปอิ อุตตัปปิเบกขเวหัตตะโกอาลวะโกจิตตะตุหัตตะกะละวะกะตะเด็นเตติโลกีโลกุตตระนัพยาโตอุตตัปปะเตยานเนเลปี่สงเนตุဖြစ်ပါ၏ဘောဟုတုတော်ဘေကိုဟัตตะโกอาลวะโกจิตตะตุหัตตะกะละวะกะตะเด็นเตติโลกีโลกุตตยะนัพยาตุฏฐะเนပြိဝတဲ့ပုဂ္ဂိုလ်ဖြစ်ပါ၏ ဒါကဝဘေကဝေဟာတကောအာလဝကောจิตတုဟာတကလောကတည်နေသည်ဆွံ့ပြေပေကံလူတန်းခြင်းနယ်လည်းပြည်စုံတဲ့ဒါယကဖြစ်ပါပေ၏။ပညာဝဘေကဝေဟာတကောအာလဝကောจิตတုဟာတကလောကတည်နေသည်လောကီလောကုတ္တရာပညာနှစ်ပါးနယ်ပြည်စုံတဲ့ပုဂ္ဂိုလ်လည်းဖြစ်ပါပေ၏။ဟောဒီလိုဟောတဲ့တကား ဣမေဟိခောတံအာဟုသောသတ္တဟိဣစရိယေဟိအဘုဒေဟိဓမ္မေဟိသမန္နာဂတောဘဂဝတာပြာဂတောအာဟုသောဒါယကတွန်းသင့်ကိုဘဂဝတာဖျားကိုတော်မြတ်ကမနစ်ကပဲသတ္တဟိခုနှစ်ပါးကုန်သောဣစရိယေဟိ ဣမေဣစရိယေဟိအဘုဒေဟိဓမ္မေဟိဤလက်ဖြစ်သည်၍အံချိတိုက်စွာမဖြစ်စဘူးထုကဲ့လှစွာသောကျေးဇူးတရားတို့နှင့်သမန္တကတော်ပြည့်စုံသောသူဟု၍ဗျာကတော်ချီးမွမ်းစကားဟောကြားအပ်ခဲ့လေပြီကိုတော်ကသတင်းကောင်းပို့ဒီတော့အဋ္ဌကံလောကတည်င်းတယ်သူတော်ကောင်းက ဖဲလို့လျှောက်တယ်လေကိစ္စိတာဗန္ဒိနာကောစီဒီအဟောတိဩဒါဒဝသနောဒီလိုတပြည့်တော်ကိုဖះကချီးမွမ်းသလားဖះလို့အတ္တအတ္တအနေနဲ့သူမမင်းဘာသာသူမေးတယ်လေအင်ဒီကြီးလိုက် กิสิตาปันติณกောสิกิอโหติโอฑาตวตโนบันติอศีพยาติสิอโตนิติโลยีเมพยาสิพยาอิตตะอิญัสวาพยายะคุเกตุฉีมวนสกาเมจาโรมูเตนิยาไหนโอฑาตวตโนอวุจิโกวะสินโน ကောစီဂိဟိလူတဥတယောက်မြတ်အဟောတိမရှိဘဲဖြစ်ပါရဲ့လားဖေဟာတရားနဲ့အဲ့ဒီလိုမြတ်စွာဘုရားဓမီတော်ရဲ့ဂုံကျေးသူတွေကိုချီကျူဟောကြားနေတဲ့နေရာမှာလူဝတ်ကြောင့်ဥပါဒကတယောက်တစုံတယောက်မြတ်မပါသေးရှိပါရဲ့လားဘာကြည့်လို့ သူ့ကိုဖျားကဒီလိုချီးမွမ်းတယ်သူကဒီလိုကျေးဇူးခွန်တစ်ပါးနဲ့ပြည်စုံတယ်ဆိုတာကိုလူတွေမသိစေခြင်းဘူးတဲ့
imadan o abisa ko le adigama abisa mimi ya bi de duro gong de ya go mimi bi di di ya de ya de lu duro ba ti ma go alun so e da myo go adigama abisa de ya go won do la ma ho mimi go duro ga de a chin ji pi lo o de ya ya da ya yong me tu chin na e da myo go adigama abisa go Any new ambisha gong du shim chit do. Tu bende me le shim ya le bende le edi diya boi ma. Daga de yao miya ma ba be shiye la. Na hi ta avu do go si di hi aho di o da da wa da no. Avu do da ya ga ita yi edi diya boi na. ขอสิจะทรงเตยอกต่ออดาตวตนออวุธผิวโกวุตต่อวุจองเลยไม่สู้กูดีก็ออดาตวตนออวุธผิวโกวุตต่อวีลูดีนาอหติเตยอกหญะมาปาบาฮาตะกาเนี่ยไอ้ดิเตยบวยเนี่ยมาลูวุจองตะกาเตยอกมามาปาบู ที่เราเอาจากการเลวกะตะดินเตมินทากะเป็นเนี่ยเปลี่ยนชอกตะเลตาธุบันติยะเมธนะโกสิติอหติออดาตวตโนบันติอศีพยาตาธุก้องบาปิสวาอิตถะอีญัสสะพยาตะบี้ดอเยกงเจตุโกฮอจายา၌ ก็สีตะซงเตยอกต่อออดาตวตโนจุเสนเนอวกโกวะตวะผิววะตอมีลูติยันนะอโหติอจินมะปาไม่ชิเอตังอีโตลูติยอกหญะมะปาชิจินติตาธุก้องละบาตะพะยาลูติติมาบ่อลิตุสุลุอธิกมะอัปเปสะกงชินโมเอดิโลช่อง ดีတော့မှာမြတ်စွာဘုရားဟုတ်ဒီတော့မှာအခုကိုတော်ကဒါသူပြောချင်တာဒီတရင်ပေါင်းပို့ပြီတရင်ပေါင်းပို့ပြန်တော့လည်းပဲစကားအသေးအယူဟာပေါ့လေဟိုသုံးတာပဲရှိအရှင်ဘုရားအဲ့ဒီလိုဟောတဲ့အခါမှာအဲ့ဒီအနာမှာတကားလူတိုင်းကဒါကြီးကမှတူတယောက်မှမပါပဲရှိပါရဲ့လား ဒီတကားနဲ့လူတကားဆိုတယောက်မှမပါဘူးကောင်းပါလေဖျားကောင်းပါလေဒီတရားပွဲလူတကားတယောက်မှမပါတာကောင်းပါလေအဲ့ဒီလိုလဲဆိုပြီးတော့ဟာတကားလောကတရင်တွေကအရှင်မြတ်ပြောကျင်တာပြောပြီးပြီးတော့အဲ့ဒီအရှင်မြတ်ရဲ့တပိတ်ထဲမှာဆုံးမြလောင်းသူ အလူတော်ရှိရာကြွရောက်ဖုံးပေးတော်မူပါကိုတော်သည်အဲ့ဒီဟထကလောကတည်င်းတဲ့မင်းသားရဲ့အိမ်ကလှူလိုက်တဲ့ဆွမ်းကိုလှူခံလေယောကံနဲ့နေရာမှာဆုံးဖုံးပေးလို့ဆုစသည်တဲ့အခါကြတော့ဘုရားဓမ္မသွားရောက်ဝလျိုးရှိခိုးပြီးတော်ရသဖျား အပြစ်လွတ်တဲ့နေရာကထိုင်နေပြီးဟောဒီလိုလျှောက်ပြန်ဣဒာဟံဗန္တိပုပ္ပန္နသမယနိဝါဒတဝပတ္တာစီဝရမာဒာယယေနဟထကသအာလောကသနိဝေဒနံတေနုပါသင်္ကမေကုလမစာပိုက်ကုလမအကြောင်းအရာပဲမြတ်စွာဘုရားတဲ့တပြည့်တော့နန္နေသောသော သိမ့်ပိုင်းမြေဝဝုတ်ပြီးတော့သပိတ်သင်္ကန်းယူဆောင်ကဟထကလောကတည်င်းတဲ့မင်းသားရဲ့ဇန်အင်ကိုသွားရောက်ယူခင်းထားအပ်တဲ့နေရာ၌ထိုင်နေပါတယ်ရင်းတို့ထိုင်နေတဲ့အခါဟထကလောကတည်င်းတဲ့မင်းသားလာရောက်ပြီးယူပြီးသွားရှိခိုး၍အပြစ်လွတ်ရာကထိုင်နေပါတယ် အဲ့ဒီလိုထိုင်နေပြီးတဲ့အခါတပည့်တော်ကဟထကလောကတည်င်းတဲ့မင်းသားကို
ကံမြတ်စွာဘုရားကသင်ကိုယ်လေးအဘွေခုနှစ်ပါးကျေးဇူးတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လို့ချီးမွမ်းစကားဟောကြားအပ်ပေတယ်ခုနှစ်ပါးသုရပါတိလေဆိုတော့၁ကဒါ၂သီလလောကီလောကုတ္တရာသဒ္ဓါ၃ လောကီလောကုတ္တရာဟိရိ၄လောကီလောကုတ္တရာဩတ္တပ၅လောကီလောကုတ္တရာဗဟုတုတ္တ၆လောကီလောကုတ္တရာဒါနစေတနာ၇လောကီလောကုတ္တရာပညာ၈လောကီလောကုတ္တရာကျေးဇူးအဘွယ်ခုနှစ်ပါးနဲ့ ဟန္တကလောကသတင်းတွေဒီပြည်ဆောင်တဲ့အကြောင်းယဟန်တော်တို့အလေမှာမိတ်ကြတော်မူအပ်ခဲ့တဲ့တကားလို့ပြောပါလေဖေယအဲဒီလိုပြောတဲ့အခါဟန္တကလောကသတင်းတွေကတပည့်တော်ကိုပြန်မေးပြန်ကိစ္စတာဗန္ဒေနာကောစီကိဟိအဟောတိဩဒါတဝတနောအရှင်ဖေယပြန်တယ်လေအဲဒီလိုဟောပြောတဲ့နေရာမှာ လူဝတ်ကြောင့်တကတယောက်မြမပါပဲရှိပါရဲ့လားခင်ဗျာအဲ့ဒီလိုမေးတော့တပည့်တော်ကပြန်ပြီးတော့ပြောတယ်နဟိတအာဟုသောကောစီကိဟောတိဩဒါတဝတနောတကအဲ့ဒီတရားပေါ်မှာလူဝတ်ကြောင့်တကတယောက်မြမပါဘူးလို့ပြောပါတယ်အဲ့ဒီလိုပြောတဲ့ကဟတကလောကသတင်းတွေကပြန်ပြီးတော့သာဓုဗန္တိ ယမေတ္တနာကောစီတိအဟောတိဩဒါတဝတနောအရှင်ဖျားတဲ့အဲ့ဒီတရားပေါ်မှာလူဝကြောင့်တကတယောက်တလီမြမပါခြင်းဒီကောင်းလိုက်လေစွာလို့အဲ့ဒီလိုပြောပါတယ်မြတ်စွာဖျားလို့ပြန်ကြားလျှောက်ထားတော့ဖျားကိုတော်မြတ်ကသာဓုကောင်းကြီးပေး သာဓုသာဓုဘိက္ခုဘိက္ခုจิตတယံသာဓုသာဓုကောင်းစွာကောင်းစွာသာဓုသာဓုပါจิตတယ်အပိသောသောဘိက္ခုကုလဗုဒ္ဓအပိသောသောဘိက္ခုကုလဗုဒ္ဓအတ္တနိတံဝိဇ္ဇမာနေအတ္တနိကုသလဓမ္မေ နဣစ္ဆတိပရိဟိညာယမနိသောကုလဗုဒ္ဓထိုဟတ္တကလဝကအမျိုးကောင်းသားသည်အတ္တနိမိမိ၌ဝိဇ္ဇမာနေထင်ရှားရှိကုန်သောကုသလဓမ္မေအပြည့်တင်းတဲ့တရားတို့ကိုအင်းကြီးအခြားသောလူတို့သည် ညာယမနိတိအတိတို့ကိုနာအိသတိအလိုမရှိဘူးမိမိမှာရှိတဲ့ကုသိုလ်တရားတွေကိုသူတကသိတာကိုသူအလိုမရှိဘူးတဲ့အလိုနီးတဲ့အမျိုးကောင်းကဒေနာဟိတုံဘေခုဟတကံအလောကံဣမာယပိ อิมินาปิอัตถเมนะอิสสริเยนะอกุติณะตมนากตังดาริยติตังอปิสสดายาภิกขุจิตตายันเตนะหิโสตะปิกาวาโถตุหัตถกะละวะกะอะญูกังตาติอะลูนี้เดตุอปิสสะปุคคุผิยะกาตุนติญจิตตาติ ယတိတံယာယဣမာယအပိစ္ဆတာယအကျဉ်အလိုနီးခြင်းအဓိကမအပိစ္ဆာတိဟုသောဣမိနာပိအထမေနာဣသရိယေနာအဘုဒေနာဓမ္မေနာဤရှိခုမြောက်အံဩဘွယ်ဂုံကျေးဇူးတရားနှင့်သမန္နာကတံပြည့်စုံတဲ့သူ ဓာရီဟိသင်္ချေသမသလီလော
ဒီကိုယ်တော်ကိုအဲ့ဒီလိုအမြင့်ရှိတယ်ချက်သားဒီတော့အမြတ်တမ်းအဘိဓါကုန်တဲ့ပြည်ဆောင်နဲ့အမျိုးကောင်းသားဖြစ်ရတာချက်သားဒီနေ့ကစပြီးတော့ဟာတကလဝကအမျိုးကောင်းသားကိုရှေဟောပြီးကျေးဇူးခွန်နှစ်ပါးမှတဆင့်တို့ပြီးတော့အဘိဓါတာဆိုတဲ့အလူနီးခြင်းဆိုသောရှစ်ခုမြောက် အံအိုးဘွယ်ကျေးဇူးကုန်တဲ့ပြည်ဆောင်တာကိုလည်းပဲချက်သားမှတ်တာဒီကိုတော့ဒီလိုဟောဒီသုတ်ကတခုပြီးသွားဂိုင်းနောက်သုတ်တန်တခုဒုတိယဟာတကတော့ဒီဟာကမြတ်စွာဘုရားနဲ့ဒီကိုတော်နဲ့တည်းပြီးသေးတာ ရသွာဖျားအာလဝီကြီးအကလဝနတ်ကိုလို့ရှိဝေါ်ဟာရခေါ်တဲ့ကျောင်းတိုက်ကြီးအဲ့ဒီကျောင်းတိုက်ကြီးမှာတရင်တော့နေထိုင်တော်မူနေတဲ့အချိန်ဟာတကလဝကတရင်တဲ့ဒီမြားစွာသောအကြီးအွဲ့သင်ချာမာရာသောဥပါဒကားတို့ခြံရန်အလျက် ဘုရားတည်င်းသုံးရာကသွာယောသိမြလို့ရှိခိုးဦးညွေ့၍အပြစ်လွတ်ရအရ၌ထိုင်နေသည်အဲ့ဒီထိုင်နေတဲ့ဟတ္တကလောကတည်င်းတဲ့ကိုမြတ်စွာဘုရားကမဟာဒီခောတရားယံဟတ္တကပရိသာဟတ္တကချက်သဟတ္တက ဧတိဣအယံပရိသာဤဥပါဒကပရိသတိမဟာတိမြာလာကြည့်တကားကထံတုံဣမံမဟာဒိန်ပရိသံသင်္ကနာတိတုံးသင်္ချေသတိကထံပေပုံပေပံပေနိလံဖြင့်ဣမံမဟာဒိန်ပရိသံဤအေအတွက်အားငါရလို့ မြားလာသောပရိသတ်ကိုသင်္ကနာတိသင်္ကြိုလ်ချင်းမြောက်သူတို့စိတ်တွေကိုချက်သားရဲ့ဘက်သို့လိုက်လာအောင်ဆွဲယူ၍ထားသည်သူအလိုအကြိုက်ကိုအကုန်လိုက်ရအထကလဝကတည်င်းတဲ့မင်းသားရမင်းသားရဲ့အလိုအကြိုက်ကိုအဲ့ဒီပရိသတ်ငါးရာကလိုက်တာကိုမြင်သည်ဖြင့် အဲ့ဒီပိဋကတ်စိတ်ကိုဟာတကလောကတည်င်းတယ်ဒီသွေးပြီးတော့ယူထားတယ်အဲချင်းမြောက်တယ်ချင်းမြောက်ထားတာဗျာသိအမှုရာမြင်တဲ့ဖြစ်အဲ့ဒီတော့ဟာတကလောကတည်င်းတယ်မင်းသားကဘယ်နဲ့ပြန်လျှောက်တယ်လဲယာနိမာနိဗန္တိဘဂဝတာဒိဋ္ဌိဒါနိသတ္တာရိသင်္ဟဝတ္ထုနိ ဗန္ဒေရှင်မြတ်ဖျားဘဂဝတ္တမြတ်စွာဘုရားသည်ဒေတိတာညီဟောကြားတော်မူအကုန်သောစတ္တာရိ၄ပါးကုန်သောယာနိဣမာနိသင်္ဃဝတ္ထုနိအကျဉ်သင်္ဃဝတ္ထုတို့သည်တန်တိရှိကုန်၏သင်္ဃလူတစ်ဖက်သားရဲ့စိတ်ကိုမိမိဘက်ပါအောင်ဆွဲဆောင်တဲ့ ဆွေးဆောင်နိုင်ခြင်းဤဝတ္ထုအကြောင်းဖြစ်တဲ့တရားသင်္ဃာဆိုလိုက်ရင်ပေါ့လေကိုကပေးရတာကြီးတဲ့မြင်းနေအမှန်ကကိုကတပည့်ပေးပြီးတော့တကြပ်ကိုဆွဲယူအဲပေးရတာသင်္ဃာမှာ၄မျိုးပါလေဒါနပေးရဝဇ္ဇ အတ္တစရိယသမာနတ္တတာအဲ့ဒီလိုလေးမျိုးဒါနပေးကံခြင်းပေးရဝဇ္ဇချစ်ပွေစကားပြောကြခြင်းအတ္တစရိယသူအတူရဲ့အကျိုးကိုကျင့်ပေးခြင်းသမာနတ္တတာကိုယ်ရည်သူထားပေးခြင်းအတူသွားတယ်အတူစားတယ်အတူထိုင်တယ် နမင်းသာပဲငါအထက်ကတိုင်ပဲဟိုလူငါရဟိုအောက်ကအတိုင်းမခိုင်း
Mimiga Kone Tanyan, Brita Naya, Kone Venizi. A duva, Sare. A duva, Dua. A duva, Nitaina, Dari, with the man at that. Then I leave. Dea, I'm Bandi, Imama, then Brita, then a Nami. A hundred years of the day, two things I have to leave out of it. Mahadinya Zada Imam Baridang, Ibarita Gothinganami, Chimya Badafiyah.